့ health fix တင်ဆက်မှုမှာဆိုရင်တော့တဖုံးကျန်းမာရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေဆွေးနွေးဖို့ရှိမှာဖြစ်ပါတယ်ရှင်။ Hi fix ပါ fix ပါမင်္ဂလာပါ။အဲဒီတစ်ခါမှလည်း fix ပါလေးနဲ့လောင်းတော့နေပြီးတော့သွားကျန်းမာရေးအကြောင်းတွေကိုနားထောင်ဖို့ရှိမှာဖြစ်ပါတယ်ရှင်။အဲတော့သွားရေးကျန်းမာရေးကိုဂရုစိုက်ရတယ်လို့ပဲတစ်ဖက်မှာလည်းပဲလောင်းတော့တဖုံးရဲ့ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဂရုစိုက်ရမယ့်အပိုင်းတွေရှိပါတယ်။အဲတော့မှားရွေးနဲ့အပြုတ်မှုတွေဂရုမစိုက်တာတွေကနေတဖုံးကျန်းမာရေးထိခိုက်လာတာမျိုးရှိနိုင်တဲ့အတွက်ဒီနေ့မှာတဖုံးမှာဘယ်လိုမျိုးရောဂါတွေဖြစ်တယ်လဲဘယ်လိုအပြုတ်မှုတွေကတော့ပိုပြီးတော့ဆိုးစေလဲဆိုတာဆွေးနွေးဖို့အတွက်သွားနဲ့ကရင်ကျန်းမာရေးဆိုင်ရာဆရာဝန်ဆရာဒေါက်တာကျော်စွာဦးကိုဖိတ်ခေါ်ပြီးတော့ဆွေးနွေးသွားမှာဖြစ်ပါတယ်ရှင်။ဆရာမင်္ဂလာပါ။မင်္ဂလာပါ။မင်္ဂလာပါလာဝန်ရေ။မင်္ဂလာပါဆရာ။ Hi face for ပြည်ပြည်တို့အားလုံးပဲမင်္ဂလာပါခင်ဗျာ။မင်္ဂလာပါ။ဆရာဒီတစ်ခေါက်ကျတော့တဖုံးနဲ့ပတ်သက်တဲ့အကြောင်းလေးပြောချင်လို့ပါဆရာ။ဟိုဆရာနဲ့ဆွေးနွေးရင်းနဲ့သွားတယ်မကဘူး။တဖုံးကျန်းမာရေးကတကယ်ကိုအခြေခံကြပဲအရေးကြီးရယ်ဆိုတော့လေဒီတဖုံးကဆရာသူ့ရဲ့ဖွဲ့စည်းမှုရာဘယ်လိုမျိုးပြဿနာဖြစ်တာများလဲ။ဘယ်လိုလူတွေမှာတဖုံးပြဿနာတက်တက်လဲဆရာ။ဘလို့လို့ဒီမှာတဖုံးပြဿနာတက်တက်လဲဆိုရခါကျတော့ကျွန်တော်တို့ဒန်တယ် regular check up ဆိုတာရှိရဲ့ဒါပုံမှန်ကျွန်တော် regular check up 6လတစ်ချိန်မစစ်ဆေးတဲ့လူတွေမှာဖြစ်တာများတယ်တဖုံးယောဂါကလေအဲ့လိုမျိုးမစစ်ဆေးတဲ့ခါကျရင်ဒီသွားတွေကကြောက်တယ်လာမယ်တဖုံးအဲစောစောချင်းတော့တချီလို့ခေါ်တာဘာလို့မလို့ပေါ့တချီအဲတချီလေးတက်လာအဲတချီလေးကတော့ကြောက်တယ်လာမယ်အဲကြောက်တယ်လာမယ်တစင်ပါဖြစ်လာဆိုတော့ကျွန်တော်ရေစီကဲမျိုးယောဂါဆိုတာဖြစ်လာတာပေါ့နော်ဟုတ်ကဲ့ဟုတ်အဲ့တော့ဆရာဒီဟိုသွားမှာခုနပြောတဖုံးမှာပေါ့နော်ဆရာယောဂအနေနဲ့ဆိုရင်ဟိုနှစ်ခုခွဲပြီးတော့ပြောလို့ရတာမျိုးရှိရလားမသိဘူးနော်ဆရာခုနပြောတာနှစ်ခုခွဲပြီးတော့ပြောလို့ရလားဆိုတော့အခါကျတော့ကျွန်တော်ဒီတဖုံးရောင်တာနဲ့ရေစီကမ်းမျိုးပေါ့နော်ဘာမှလို့ဆိုတော့အဲ့လိုပဲပြောလို့ရမှာပေါ့နော်ဟုတ်ဟုတ်ကျွန်တော်တို့ဥစားမှာဆိုရင်တော့ gingivitis နဲ့ peritonitis နှစ်မျိုးပြောလို့ရတယ်ပေါ့နော်ဟုတ်ကဲ့ပါစားစားအောင်ကျန်တဲ့ဥကတော့ gingivitis တဖုံးရောင်တာလေးပေါ့နော်အဲ့ရမှာတစင်အဲ့ဒါမှမရှည်ရှင်းနိုင်မှုဆိုရင်တော့ peritonitis ဆိုတာမျိုးတော့ဖြစ်လာတတ်တယ်ဟုတ်ကဲ့ပါဆရာအဲ့တော့ဆရာဒီတဖုံးယောဂါဆိုတာမျိုးကိုဖြစ်လာတော့တဲ့အထိပေါ့နော်ဘလို့အပြုတ်မှုတွေကတုံးပို့တာလဲအဲနောက်ပြီးတော့ဘလို့အပြုတ်မှုတွေကဒီလိုမျိုးတဖုံးပြဿနာကိုပိုဆိုးစေလဲပေါ့ဆရာဒီအပြုတ်မှုအပိုင်းလေးလဲဆရာပြပြသေးလေးတောက်တဲ့အခါမှာဘာဖြစ်လဲဆိုတော့ဘာကြောင့်တဖုံးယောဂါတွေကဖြစ်တတ်တယ်ဒီကြောက်တယ်လားဘာကြောင့်ဖြစ်တတ်လဲဆိုတော့ဆေးလေးတောက်တဲ့အခါကျမှာဘာဖြစ်လဲဆိုတော့ကျွန်တော်ဒီအာဒီတဖုံးယောဂါကိုဖြစ်စေတဲ့ဥစ္စာတွေကအာဆဲလေးမှာပါတယ်အဲအာကျွန်တော်တို့ဒီဟိုဆဲလေးရဓာတ်တစ်ခုကနေပေါ့မှာဒီတဖုံးယောဂါကိုဖြစ်စေတဲ့ဒီပြောရရင်ကျွန်တော်ဒီပါဇက်မှာရှိတဲ့ပုံမှန် normal flora တွေကိုပြောင်းလဲပလိုက်တယ်ပြောင်းလဲပလိုက်တဲ့ခါကျကျွန်တော်တို့ဒီဟိုတဖုံးယောဂါတွေကပိုပြီးတော့ဖြစ်စေတတ်တယ်ပေါ့နော်ဟုတ်ကဲ့နောက်တစ်ချက်ကျွန်တော်တို့ဒီဟိုဆဲလေးတောက်တယ်ဆဲလေးတောက်တဲ့အချိန်ညာမှာဖြစ်လို့ဆိုတော့ကျွန်တော်တို့ဒီတဖုံးကနာတာတွေပါတယ်ကတိမှာမဟုတ်တော့ဘူးဘာကြောင့်လဲဆိုတော့ဟိုဒီဟိုဆဲလေးတောက်တဲ့လူမျိုးတွေကအာဒီ nerve တွေကို block လုပ်တာမျိုးတွေဖြစ်တဲ့ခါကျတော့ဒီကျွန်တော်တို့ဟိုတဖုံးနာတာတွေလည်းမသိရတော့တောင်းဆိုရင်ကြော်ဝါတက်ကြတယ်။အိုးသူအဲ့ဒါကို sensation သိမ့်မရှိတော့ဘူးဆရာမခံစားမိဘူးပေါ့နော်။သိပြီမခံစားမိဘူးပေါ့နော်။အာအရန်ကြီးဆိုးဝါတော့မှလာတဖုံးလေးကနာလာတယ်အဲ့လိုမျိုးတွေဖြစ်လာတယ်။နောက်ကြမှာတည်တယ်။နောက်ကြမှာတည်လာတာပေါ့နော်။အဲတချို့ဆိုရင်ကျွန်တော်ကွန်ဆာတယ်နောက်တစ်ချက်ကကျကွန်ဆာတာ။ကွန်ဆာတာကကျတော့ကျွန်တော်တို့ဒီဟိုဥစားတောင်းတော့ဆိုရင်တချို့လူတွေကအထင်မှားတတ်ကြတယ်။ကွန်ဆာရင်တော့ပိုမစားဘူး။အော်အရှိရအဲ့လိုရှိရှိတယ်ဘာကြောင့်လဲဆိုတော့ဥစားကွန်းစားတယ်အဓိကအကြောင်းကိုပြောရမယ်ဆိုရင်တော့ကွန်းစားတယ်ကွန်းစားတာဘာဖြစ်လဲဗစက်ထဲမှာကိုယ်အမြန်နဲ့ရှိရကိုယ်အမြန်နဲ့ရှိရခါကျတော့အချိုမစားပြဘူးဘာကာဘိုဟိုက်ဒရိတ်မစားပြဘူးကာဘိုဟိုက်ဒရိတ်မစားပြခါကျတော့ပိုးစားတာရော့ပါဒါပေမဲ့သူကဘာဖြစ်လဲဆိုတော့ဒီတဖုံးယောဂါကိုဖြစ်စေတယ်အာကြောက်တွေတဲတယ်တဖုံးတွေကရောင်းလာတယ်သွားတွေနဲ့လာမယ်များတော့ဖြင့်သွားကွန်းစားတဲ့လူတွေဆိုရင်ကြီးလိုက်တယ်ဆိုရင်ဥစားသွားတွေနဲ့ပြီးတော့နှုတ်လိုက်ရတယ်များတယ်အာဘာကြောင့်လဲဆိုတော့ရေစီကမ်းမျိုးဖြစ်သွားတော့ပေါ့အဲ့လိုမျိုးအကြောင်းပေါ့နော်ဟုတ်ကဲ့ဆရာအော်နောက်တော့ဆရာဘာဒီများထက်ရှိရောမလဲတဖုံးနှိမ့်တာပေါ့တခြားဘာပြက်တာအဲဘာဥစားပါနော်ကျွန်တော်ရေစီကမ်းမျိုးယောဂါဆိုတာကြာဒီခုနကကျွန်တော်ယောဂါနှစ်မျိုးရှိရလို့ပြောလိုက်တယ်ပေါ့နော်အဲအဲ့မှာတဖုံးရောင်တာနဲ့ရေစီကမ်းမျိုးလို့ခေါ်တာရေစီကမ်းမျိုးကမျက်လုံးပြန်မြင်အောင်ပြောရမယ်ဆိုရင်ကျွန်တော်ဥစားပါသွားမြစ်ပပတ်လေမှာသွားမြစ်သွားကိုကျွန်တော်တို့ကဥစားပါနော်သွားကိုထိန်းထားတာအယိုးရယ်ပြီးတော့တဖုံးရယ်ပြီးတော့အဲအယိုးနဲ့တဖုံးကြားထဲမှာဘာလဲဆိုတော့ကျွန်တော်စိုင်းကြိုးလေးရှိရယ်အဲဆိုင်ကျိုးလေးတွေအဲဆိုင်ကျိုးလေးတွေကရောင်လာတယ်အာတဖုံးရောင်တာပေါ့နော်အဲရောင်လာမှအစင်ဘာဖြစ်လဲဆိုတော့ဟိုဒီပတ်တိုဂျင်တင်ပေါ့နော်ဒီယောဂါတွေကိုမထိန်းသိမ်းနိုင်တဲ့အခါကျရင်ဒီဆိုင်ကျိုးလေးကနှိမ်သွားမယ်အယိုးလေးကနှိမ်သွားမယ်အဲခါကျရင်တဖုံးလေးကဆက်နှိမ်သွားတယ်အဲခါကျရင်ဘာဖြစ်လဲဆိုတော့ဒီစည်းကမ်းမျိုးလိုဖြစ်တယ်အဲလိုနှိမ်သွားတဲ့အခါကျဘာဖြစ်လဲဆိုတော့သွားပုံမှန်ဒီလောက်အနက်ရှိနေတယ်မှာဒီလောက်ထိရောရှည်တက်လာတချို့ကျတော့သွားရှည်လာတယ်လို့ထင်တယ်မဟုတ်ဘူးသွားရှည်လာတာမဟုတ်ဘဲနဲ့တဖုံးနှိမ်သွားတာအဲခါကျရင်ဘာဖြစ်လဲဆိုတော့သွားကနှဲ့လာသွားနေလားအာရေစီကမ်းမျိုးလို့ခေါ်တာကိုကျွတ်ထွက်ချင်လာတယ်လို့ပြလာပါဘူးဆရာဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးအာရေစီကမ်းမျိုးလို့ခေါ်တာပေါ့နော်ဟုတ်ကဲ့ပါဆရာ
အဲ့တော့ဒီလိုသွားနဲ့ပတ်သက်ပြီးတော့ခရူးဆိုင်ရမယ့်အပိုင်းတွေရတယ်လေပိုဆွေးနွေးလေလေပို့ပြီးတော့တဖြည်းဖြည်းဟိုခရူးဆိုင်ရမယ့်စိတ်ပူလာမှရှိရပါတော့ဆရာအဲ့တော့အခုအချိန်လေးရလေပြည့်နေတော့လေနောက်အပိုင်းတွေကြာရင်လေဆရာဟိုတဖုံးနဲ့ပတ်သက်ပြီးတော့ရေစီးကန်းပြိုလိုက်တာတို့နောက်တခြားတဖုံးနဲ့ပတ်သက်တဲ့ကြောက်တဲတာတို့လေဆရာအဲ့ဒီအပိုင်းတွေလည်းဆွေးနွေးပေးပါအောင်ဆရာဟုတ်ကဲ့ပါပြောပေးပါကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင့်အဲ့တော့အခုတဖုံးရောဂါကြောင့်ဆွေးနွေးနေလောင်းတို့ထပ်ပြီးတော့သိလာတာကသွားမှတဲကြောက်တဲရေနောက်ပြီးတော့ဒီအဲ့ဒီကနေမှရေစီးကန်းပြိုပြဿနာတွေတွေ့ရတယ်ပေါ့နော်ဆိုတော့ကျန်တဲ့နှစ်ရက်မှဆိုရင်လောင်းတို့တွေကဒီသွားမှကြောက်တဲတာနဲ့နောက်ပြီးတော့ရေစီးကန်းပြိုတဲ့အပိုင်းတွေကိုဆက်ပြီးဆွေးနွေးသွားဖို့ရှိမှာပါရှင်။ဒါကြောင့်ပရိသတ်တွေဆက်ပြီးတော့ကြည့်မယ်ဆိုရင်တော့သွားယောဂါနဲ့ပတ်သက်တဲ့အပိုင်းတွေမှာရေစီးကန်းပြိုတာနဲ့တခြားသဖုံးယောဂါတွေအကြောင်းဆွေးနွေးဦးမှာဖြစ်ပါတယ်နော်။အဲ့တော့ဒီနေ့တော့အလောင်းတို့ဒါတော့လည်းပဲနှုတ်ဆက်ချင်ပါတယ်။နောက်နေ့ဒီမှာလည်းပဲပရိသတ်တွေအတွက်ကိုသွားနဲ့ပတ်သက်တဲ့သဖုံးဆိုင်ရာကျန်းမာရေးပြဿနာတွေဆွေးနွေးပါဦးမယ်ရှင်။ဒီနေ့တော့ဒီလောက်နဲ့နှုတ်ဆက်ပါရနော်။ Bye bye. Bye bye.အခုပြသသွားတဲ့ Healthfix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyong Play application မှာကြည့်ရှုလို့ရတဲ့အပြင် Pyong Play YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်။ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Healthfix အစီအစဉ်။